ora vada sora su down su yu mu ne de song ta ya de ba da myo mho bu ora vada su down mu ne tacha vada ro ye su down mu a lon kwe pya cha na de po tacha vada de ga mi di lou ko mya lou tha ma ho ba ne a pha bya ta khin ye jesus do goun do de ko pho pya bi a pha bya ta khin ma sa ro mu ba blessing pe ba lo so de down so mu ri da phit de po ora vada ye su down mu ga era myo mho bu mi mi ko dai a lou ta khu ko lou pi de kha ma ba ywe che ne lou de so ra ko ye ဥတီယေຊုချက်ကိုထုတ်ဖို့ပြသခြင်းကိုပဲဆူတောင်းတယ်လို့ခေါ်တာဖြစ်တယ်။ဒါဆိုဗျာဆူတောင်းရုံတသက်နဲ့ဘာတစ်ခုမှမရနိုင်ဘူးအလုံးလုံးရမယ်လို့ပဲဟောတာဖြစ်တယ်ပေါ့။တုတ်တန်တစ်ခုမှရှင်းရှင်းလေးဟောတာလား။အေးအသက်ရှည်ခြင်းလို့ရှိရင်အသက်ရှည်ပါစေလို့ဆူတောင်းမနေနဲ့အသက်ရှည်ခြင်းအကြောင်းကိုလွတ်လိုက်နာခြင်းသုံး။စီးပွားဥစ္စာတိုးတက်ခြင်းနဲ့စီးပွားဥစ္စာတိုးတက်ပါစေလို့ဆူတောင်းမနေနဲ့စီဝါဥစ္စာတိုးတက်ကြောင်းနိလန်ကောင်းကိုရှာကြိုးစားအထုတ်ဒီလိုမျက်စောပြားဟောခဲ့တာဖြစ်တယ်ပေါ့ဆိုတာလုံးစုံအလုံးအကုန်လုံးသိတဲ့လမ်းညွန်သူတရားဆိုတာဘုရားဝါဒဆိုတာဆူတောင်းဆူယူမှုနဲ့တဲ့အဆုံးသတ်ရတဲ့ဘာသာမျိုးမဟုတ်ဘူးဘုရားဝါဒဆူတောင်းမှုနဲ့တခြားဘာသာတို့ရဲ့ဆူတောင်းမှုကလွန်ကွဲပြားခြားနားတယ်ပေါ့တခြားဘာသာတွေကမည်သည့်အလုပ်ကိုများလုပ်တာမဟုတ်ဘဲနဲ့အဖဘုရားသခင်ရဲ့ကျေးဇူးတော်ဂုဏ်တော်တွေကိုဖော်ပြပြီးအဖဘုရားသခင်မဆာတော်မူပါ blessing ပေးပါလို့ဆိုတဲ့တောင်းဆိုမှုတွေသာဖြစ်တယ်ဘုရားဘာသာရဲ့ဆုတောင်းမှုကအဲ့ဒါမျိုးမဟုတ်ဘူးမိမိကိုယ်တိုင်အလုပ်တစ်ခုကိုလုပ်ပြီးတဲ့အခါမှာဘာရွယ်ချက်နဲ့လုပ်တယ်ဆိုတာကိုယ့်ရဲ့ဥတီယေຊုချက်ကိုထုတ်ဖို့ပြသခြင်းကိုပဲဆူတောင်းတယ်လို့ခေါ်တာဖြစ်တယ်။ဒါဆိုဗျာဆူတောင်းရုံတသက်နဲ့ဘာတစ်ခုမှမရနိုင်ဘူးအလုံးလုံးရမယ်လို့ပဲဟောတာဖြစ်တယ်ပေါ့။တုတ်တန်တစ်ခုမှရှင်းရှင်းလေးဟောတာလား။အေးအသက်ရှည်ခြင်းလို့ရှိရင်အသက်ရှည်ပါစေလို့ဆူတောင်းမနေနဲ့အသက်ရှည်ခြင်းအကြောင်းကိုလွတ်လိုက်နာခြင်းသုံး။စီးပွားဥစ္စာတိုးတက်ခြင်းနဲ့စီးပွားဥစ္စာတိုးတက်ပါစေလို့ဆူတောင်းမနေနဲ့စီဝါဥစ္စာတိုးတက်ကြောင်းနိလန်ကောင်းကိုရှာကြိုးစားအထုတ်ဒီလိုမျက်စောပြားဟောခဲ့တာဖြစ်တယ်ပေါ့ဆိုတာလုံးစုံအလုံးအကုန်လုံးသိတဲ့လမ်းညွန်သူတရားဆိုတာဘုရားဝါဒဆိုတာဆူတောင်းဆူယူမှုနဲ့တဲ့အဆုံးသတ်ရတဲ့ဘာသာမျိုးမဟုတ်ဘူးဘုရားဝါဒဆူတောင်းမှုနဲ့တခြားဘာသာတို့ရဲ့ဆူတောင်းမှုကလွန်ကွဲပြားခြားနားတယ်ပေါ့တခြားဘာသာတွေကမည်သည့်အလုပ်ကိုများလုပ်တာမဟုတ်ဘဲနဲ့အဖဘုရားသခင်ရဲ့ကျေးဇူးတော်ဂုဏ်တော်တွေကိုဖော်ပြပြီးအဖဘုရားသခင်မဆာတော်မူပါ blessing ပေးပါလို့ဆိုတဲ့တောင်းဆိုမှုတွေသာဖြစ်တယ်။ဘုရားဘာသာရဲ့ဆုတောင်းမှုကအဲ့ဒါမျိုးမဟုတ်ဘူး။မိမိကိုယ်တိုင်အလုပ်တစ်ခုကိုလုပ်ပြီးတဲ့အခါမှာဘာရွယ်ချက်နဲ့လုပ်တယ်ဆိုတာကိုယ့်ရဲ့ဥတီယေຊုချက်ကိုထုတ်ဖို့ပြသခြင်းကိုပဲဆူတောင်းတယ်လို့ခေါ်တာဖြစ်တယ်။ဒါဆိုဗျာဆူတောင်းရုံတသက်နဲ့ဘာတစ်ခုမှမရနိုင်ဘူးအလုံးလုံးရမယ်လို့ပဲဟောတာဖြစ်တယ်ပေါ့။တုတ်တန်တစ်ခုမှရှင်းရှင်းလေးဟောတာလား။အေးအသက်ရှည်ခြင်းလို့ရှိရင်အသက်ရှည်ပါစေလို့ဆူတောင်းမနေနဲ့အသက်ရှည်ခြင်းအကြောင်းကိုလွတ်လိုက်နာခြင်းသုံး။စီးပွားဥစ္စာတိုးတက်ခြင်းနဲ့စီးပွားဥစ္စာတိုးတက်ပါစေလို့ဆူတောင်းမနေနဲ့စီဝါဥစ္စာတိုးတက်ကြောင်းနိလန်ကောင်းကိုရှာကြိုးစားအထုတ်ဒီလိုမျက်စောပြားဟောခဲ့တာဖြစ်တယ်ပေါ့ဆိုတာလုံးစုံအလုံးအကုန်လုံးသိတဲ့လမ်းညွန်သူတရားဆိုတာဘုရားဝါဒဆိုတာဆူတောင်းဆူယူမှုနဲ့တဲ့အဆုံးသတ်ရတဲ့ဘာသာမျိုးမဟုတ်ဘူးဘုရားဝါဒဆူတောင်းမှုနဲ့တခြားဘာသာတို့ရဲ့ဆူတောင်းမှုကလွန်ကွဲပြားခြားနားတယ်ပေါ့တခြားဘာသာတွေကမည်သည့်အလုပ်ကိုများလုပ်တာမဟုတ်ဘဲနဲ့အဖဘုရားသခင်ရဲ့ကျေးဇူးတော်ဂုဏ်တော်တွေကိုဖော်ပြပြီးအဖဘုရားသခင်မဆာတော်မူပါ blessing ပေးပါလို့ဆိုတဲ့တောင်းဆိုမှုတွေသာဖြစ်တယ်။ဘုရားဘာသာရဲ့ဆုတောင်းမှုကအဲ့ဒါမျိုးမဟုတ်ဘူး။မိမိကိုယ်တိုင်အလုပ်တစ်ခုကိုလုပ်ပြီးတဲ့အခါမှာဘာရွယ်ချက်နဲ့လုပ်တယ်ဆိုတာကိုယ့်ရဲ့
อุติยิสุเจกุทุพพะปยัตตาจิงกุเวสุตองเนลุขอราผิดเตอะซอบยาสุตองยุตะตะเนปาระคุมาเมยะไนมุอะลอลอวะเมลุเวขอราผิดเตบ่ตุฏฏะเนคุมาชินชินลิขอดาราเอะอะตะสีจินโนชินยะตะสีบยาเซลุสุตองมะนีเนอะตะสีจินเจ้ามุลุไลนาจินโตสีวาอุสสาตุฏฏะชินเนสีวาอุสสาตุฏฏะบยาเซลุสุตองมะนีเน Siva osa dute chao ni lang kong u sha, jo sa ato. Dilu mya sop ya ho gai rap shi te po. Sura lung zo a lo a kolong di re la nyung du, dia sura. Ura vada sura. Su dao su yu mu ne re, song ta ya re vada mi mo gu. Ura vada su dao mu ne re, cha vada re ye su dao mu a long kwe pya cha na re po. Te cha vada re ga, มีดิอลุกุเมียลุถาบ่ฮู้เว้เนี่ยอภพยาทะคินเยเจซุโตกุณโณฤดูพ่อปะบีอภพยาทะคินมาซาโรมูกว่าบเลซินเปบาลุโซเรตองสุหมู่ฤดาဖြစ်တယ်ဘုရားဘာသာရဲ့ဆုတောင်းမှုကအဲ့ဒါမျိုးမဟုတ်ဘူးမိမိကိုယ်တိုင်အလုတ်တစ်ခုကိုလုတ်ပြီးတဲ့အခါမှာဘာရွယ်ချက်နဲ့လုတ်တယ်ဆိုတာကိုယ့်ရဲ့ อุติยิสุเจกุทุพพะปยัตตาจิงกุเวสุตองเนลุขอราဖြစ်တယ်။ဒါဆိုပြန်ဆုတောင်းယုံတသက်နဲ့ဘာတစ်ခုမှမရနိုင်ဘူးအလုံးလုံးဝမယ်လို့ပဲဟောတာဖြစ်တယ်ပေါ့။တုတ်တန်တစ်ခုမှရှင်းရှင်းလေးဟောတာလား။အေးအသက်ရှိခြင်းလို့ရှိရင်အသက်ရှိပါစေလို့ဆုတောင်းမနေနဲ့အသက်ရှိခြင်းအကြောင်းကိုလိုက်နာခြင်းတော့။စီဝဥစ္စာတုတ်တက်ခြင်းနဲ့စီဝဥစ္စာတုတ်တက်ပါစေလို့ဆုတောင်းမနေနဲ့ Siva osa dute chao ni lang kong u sha, jo sa ato. Dilu mya sop ya ho gai rap shi te po. Sura lung zo a lo a kolong di re la nyung du, dia sura. Ura vada sura. Su dao su yu mu ne re, song ta ya re vada mi mo gu. Ura vada su dao mu ne re, cha vada re ye su dao mu a long kwe pya cha na re po. Te cha vada re ga, มีดิอลุกุเมียลุถาบ่ฮู้เว้เนี่ยอภพยาทะคินเยเจซุโตกุณโณฤดูพ่อปะบีอภพยาทะคินมาซาโรมูบาบเลซินเปบาลุโซเรตองสุหมู่ฤดาဖြစ်တယ်ဘုရားဘာသာရဲ့ဆုတောင်းမှုကအဲ့ဒါမျိုးမဟုတ်ဘူးမိမိကိုယ်တိုင်အလုတ်တစ်ခုကိုလုတ်ပြီးတဲ့အခါမှာဘာရွယ်ချက်နဲ့လုတ်တယ်ဆိုတာကိုယ့်ရဲ့ อุติยิสุเจกุทุพพะปยัตตาจิงกุเวสุตองเนลุขอราဖြစ်တယ်။ဒါဆိုပြန်ဆုတောင်းယုံတသက်နဲ့ဘာတစ်ခုမှမရနိုင်ဘူးအလုံးလုံးဝမယ်လို့ပဲဟောတာဖြစ်တယ်ပေါ့။တုတ်တန်တစ်ခုမှရှင်းရှင်းလေးဟောတာလား။အေးအသက်ရှိခြင်းလို့ရှိရင်အသက်ရှိပါစေလို့ဆုတောင်းမနေနဲ့အသက်ရှိခြင်းအကြောင်းကိုလိုက်နာခြင်းတော့။စီဝဥစ္စာတုတ်တက်ခြင်းနဲ့စီဝဥစ္စာတုတ်တက်ပါစေလို့ဆုတောင်းမနေနဲ့ Siva osa dute chao ni lang kong u sha, jo sa ato. Dilu mya sop ya ho gai rap shi te po. Sura lung. Ura vada sura. Su dao su yu mu ne re, song ta ya re vada mi mo gu. Ura vada su dao mu ne re, cha vada re ye su dao mu a long kwe pya cha na re po. Te cha vada re ga, mi di ilo gu mya lo dha mo ho gai ne. อภพยาทะคินเยเจซุโตกุณโณฤดูพ่อปะบีอภพยาทะคินมาซาโรมูบาบเลซินเปบาลุโซเรตองสุหมู่ฤดาဖြစ်တယ်ဘုရားဘာသာရဲ့ဆုတောင်းမှုကအဲ့ဒါမျိုးမဟုတ်ဘူးမိမိကိုယ်တိုင်အလုတ်တစ်ခုကိုလုတ်ပြီးတဲ့အခါမှာဘာရွယ်ချက်နဲ့လုတ်တယ်ဆိုတာကိုယ့်ရဲ့ဥတီယေစုချက်ကိုထုတ်ဖို့ပြသခြင်းကိုပဲဆုတောင်းတယ်လို့ခေါ်တာဖြစ်တယ် ဒါဆိုပြန်ဆုတောင်းယုံတသက်နဲ့ဘာတစ်ခုမှမရနိုင်ဘူးအလုံးလုံးဝမယ်လို့ပဲဟောတာဖြစ်တယ်ပေါ့။တုတ်တန်တစ်ခုမှရှင်းရှင်းလေးဟောတာလား။အေးအသက်ရှိခြင်းလို့ရှိရင်အသက်ရှိပါစေလို့ဆုတောင်းမနေနဲ့အသက်ရှိခြင်းအကြောင်းကိုလိုက်နာခြင်းတော့။စီဝဥစ္စာတုတ်တက်ခြင်းနဲ့စီဝဥစ္စာတုတ်တက်ပါစေလို့ဆုတောင်းမနေနဲ့စီဝဥစ္စာတုတ်တက်ကြောင်းနိလန်ကောင်းကိုရှာကြိုးစားအားထုတ် ดิโลเมสอบยาฮ้อแก่ราဖြစ်တယ်ပေါ့สุราลุงซุอาลุงอกุลุงดีเนละนุนดูเตยสุราโหระวะตาสุราสุตองสุอยู่หมู่เนเดอสงตายะเดบาตาမျိုးမဟုတ်ဘူး
โอราบาดาสุดท้องมูเนี่ยแต่ชาวบาดาเรื่อยสุดท้องมือลงก็พิจารณาเลยพ่อแต่ชาวบาดาเรื่อยมีดีลูกกูมีลูกทำมาหัวเนี่ยพระพยาธิเขียนเจสุโตคงนอเรื่องพบยาบีพระพยาธิเขียนมาซาโรมุบาเบลเซนเบวาลุสุเรต้องสูบมูรีดาพิจิตรพระบาดาเยสุดท้องมือก็เอรามิโมฟูมีมีกูไรเราจะคือเราปีเรียกมาพายุเจนเนี่ยเราเดินสุราโกย์อุติยิสุเชกุทุพพยาตาเจงุเวสุดาวเนี่ยเราขอรับเช่นเดียวแล้วสามยาสุท้ายอุตเตเนี่ยบารคุมาเมียนายมุโลโลวาเมลุเวขอรับเช่นเดียวตุเตเนี่ยคุมาเชนเชนเลยขอได้ละเอ๊ะแต่สี่เจนุสี่แต่สี่เบียสี่ลุสุดาวมันนี่เนี่ยแต่สี่เจนเจ้ามุเราไล่หน้าเจนโตสิว่าอุสาดูเตชินเนี่ยสิว่าอุสาดูเตเบียเซลุสุดาวมณีเนี่ยสิว่าอุสาดูเตจาวนิลังกังอุชาโจซาอัตุดีลูเมสอบยาฮอกันรับเช็ดปองสุราลุงซงอาลุงอโกลงดีเรนลังดูเตียสุราโอระบดาสุราสุดาวสุยมูเนเรนสงตายาเรบาดามิโมกุโอราบาดาสุดท้องมูเนี่ยแต่ชาวบาดาเรื่อยสุดท้องมือลงก็พิจารณาเลยพ่อแต่ชาวบาดาเรื่อยมีดีลูกกูมีลูกทำมาหัวเนี่ยพระพยาธิเขียนเจสุโตคงนอเรื่องพบยาบีพระพยาธิเขียนมาซาโรมุบาเบลเซนเบวาลุสุเรต้องสูบมูรีดาพิจิตรโอราบาดาเยสุดท้องมือก็เอรามิโมฟูมีมีกูไรเราจะคือเราปีเรียกมาพายุเจนเนี่ยเราเดินสุราโกย์อุติยิสุเชกุทุพพยาตาเจงุเวสุดาวเนี่ยเราขอรับเช่นเดียวแล้วสามยาสุท้ายอุตเตเนี่ยบารคุมาเมียนายมุโลโลวาเมลุเวขอรับเช่นเดียวตุเตเนี่ยคุมาเชนเชนเลยขอได้ละเอ๊ะแต่สี่เจนุสี่แต่สี่เบียสี่ลุสุดาวมันนี่เนี่ยแต่สี่เจนเจ้ามุลไล่หน้าเจนโตสิว่าอุสาดูเตชินเนี่ยสิว่าอุสาดูเตเบียเซลุสุดาวมณีเนี่ยสิว่าอุสาดูเตจาวนิลังกังอุชาโจซาอัตุดีลูเมสอบยาฮอกันรับเช็ดปองสุราลุงซงอาลุงอโกลงดีเรนลังดูเตียสุราโอราบาดาสุราสุดาวสุยมูเนเรนสงตายาเรบาดามิโมกุโอราบาดาสุดท้องมูเนี่ยแต่ชาวบาดาเรื่อยสุดท้องมือลงก็พิจารณาเลยพ่อแต่ชาวบาดาเรื่อยมีดีลูกกูมีลูกทำมาหัวเนี่ยพระพยาธิเขียนเจสุโตคงนอเรื่องพบยาบีพระพยาธิเขียนมาซาโรมุบาเบลเซนเบวาลุสุเรต้องสูบมูรีดาพิจิตรโอราบาดาเยสุดท้องมือเอรามิโมฟูมีมีกูไรเราจะคือเราปีเรียกมาพายุเจนเนี่ยเราเดินสุราโกย์อุติยิสุเชกุทุพพยาตาเจงุเวสุดาวเนี่ยเราขอรับเช่นเดียวแล้วสามยาสุดท้ายอุตเตเนี่ยบารคุมาเมียนายมุโลโลวาเมลุเวขอรับเช่นเดียวตุเตเนี่ยคุมาเชนเชนเลยขอได้ละเอ๊ะแต่สี่เจนุสี่แต่สี่เบียสี่ลุสุดาวมันนี่เนี่ยแต่สี่เจนเจ้ามุเราไล่หน้าเจนโตสิว่าอุสาดูเตชินเนี่ยสิว่าอุสาดูเตเบียเซลุสุดาวมณีเนี่ยสิว่าอุสาดูเตจาวนิลังกังอุชาโจซาอัตุดีลูเมสอบยาฮอกันรับเช็ดปองสุราลุงซงอาลุงอโกลงดีเรนลังดูเตียสุราโอราบาดาสุราสุดาวสุยมูเนเรนสงตายาเรบาดามิโมกุโอราบาดาสุดท้องมูเนี่ยแต่ชาวบาดาเรื่อยสุดท้องมือลงก็พิจารณาเลยพ่อแต่ชาวบาดาเรื่อยมีดีลูกกูมีลูกทำมาหัวเนี่ยพระพยาธิเขียนเจสุโตคงนอเรื่องพบยาบีพระพยาธิเขียนมาซาโรมุบาเบลเซนเบวาลุสุเรต้องสูบมูรีดาพิจิตรโอราบาดาเยสุดท้องมือเอรามิโมฟูมีมีกูไรเราจะคือเราปีเรียกมาพายุเจนเนี่ยเราเดินสุราโกย์อุติยิสุเชกุทุพพยาตาเจงุเวสุดาวเนี่ยเราขอรับเช่นเดียวแล้วสามยาสุดท้ายอุตเตเนี่ยบารคุมาเมียนายมุโลโลวาเมลุเวขอรับเช่นเดียว
တုတ်တန်တစ်ခုမှရှင်းရှင်းလေးဟောတာတော့အေးအသက်ရှည်ခြင်းလို့ရှိရင်အသက်ရှည်ပါရစေလို့ဆုတောင်းမနေနဲ့အသက်ရှည်ခြင်းအကြောင်းကိုလွတ်လိုက်နာခြင်းသုံးစီးပွားဥစ္စာတုတ်တက်ခြင်းနဲ့စီးပွားဥစ္စာတုတ်တက်ပါရစေလို့ဆုတောင်းမနေနဲ့စီးပွားဥစ္စာတုတ်တက်ကြောင်းနိလန်ကောင်းကိုရှာကြိုးစားအားထုတ်ဒီလိုမြတ်စွာဘုရားဟောခဲ့တာဖြစ်တယ်ဆိုတာလုံးစုံအလုံးအကုန်လုံးပြီးတဲ့လမ်းညွန်သူတရားဆိုတာဘုရားဝါသာဆိုတာဆူတောင်းဆူယူမှုနဲ့တဲ့အဆုံးသတ်ရတဲ့ဘာသာမျိုးမဟုတ်ဘူးဘုရားဝါသာဆူတောင်းမှုနဲ့တခြားဘာသာတို့ရဲ့ဆူတောင်းမှုကလွန်ကွဲပြတ်ခြားနာတယ်ပေါ့တခြားဘာသာတွေကမြည်သည့်လောက်ကိုများလောက်တာမဟုတ်ပဲနဲ့အဖဘုရားသခင်ရဲ့ကျေးဇူးတော်ဂုဏ်တော်တွေကိုဖော်ပြပြီးအဖဖရားသခင်မဆာတော်မူပါ blessing ပေးပါလို့ဆိုတဲ့တောင်းဆိုမှုတွေသာဖြစ်တယ်။ဘုရားဘာသာရဲ့ဆုတောင်းမှုကအဲ့ဒါမျိုးမဟုတ်ဘူး။မိမိကိုယ်တိုင်အလုပ်တစ်ခုကိုလုပ်ပြီးတဲ့အခါမှာဘာရွယ်ချက်နဲ့လုပ်တယ်ဆိုတာကိုယ့်ရဲ့ဥတီယေရှုချက်ကိုထုတ်ဖော်ပြသခြင်းကိုပဲဆုတောင်းတယ်လို့ခေါ်တာဖြစ်တယ်။ဒါဆိုဘုရားဆုတောင်းရုံတသက်နဲ့ဘာတစ်ခုမှမရနိုင်ဘူး။အလုံးလုံးရမယ်လို့ပဲဟောတာဖြစ်တယ်ပေါ့။တုတ်တန်တစ်ခုမှရှင်းရှင်းလေးဟောတာတော့အေးအသက်ရှည်ခြင်းလို့ရှိရင်အသက်ရှည်ပါရစေလို့ဆုတောင်းမနေနဲ့အသက်ရှည်ခြင်းအကြောင်းကိုလွတ်လိုက်နာခြင်းသုံးစီးပွားဥစ္စာတုတ်တက်ခြင်းနဲ့စီးပွားဥစ္စာတုတ်တက်ပါရစေလို့ဆုတောင်းမနေနဲ့စီးပွားဥစ္စာတုတ်တက်ကြောင်းနိလန်ကောင်းကိုရှာကြိုးစားအထုတ်ဒီလိုမြတ်စွာဘုရားဟောခဲ့တာဖြစ်တယ်ပေါ့ဆိုတာလုံးစုံအလုံးအကုန်လုံးပြီးတဲ့လမ်းညွန်သူအင်္ဂလိပ်ယူက16ရက်မြန်မာလူက4ရက်
ก็จะคงมาต้องมาถึงมาจริงต้องมาแท้กัน
ยกเครดิตมันจะเกิดสิล่ะยกเครดิตมันจะเกิดสิล่ะสิเลยจนเราก็เราบันทึกเลยลุกมีแล้วเดียวให้ตัวเราดีป้องให้ตัวบ้าเราญาติญาติฮะญาติไอ้ยากกว่าไหมยีซ่าไม่ยากเลยยีซ่าเลยป้าพ่อยากจะนอนเลยยากยีซ่ากว่าเลยโอเค